ပြောဆိုရဲဆိုတဲ့တဲ့ ဒီဘော့အခြေဆိုင်စစ်ကောင်စီရဲ့အခြေမြန်တည်ရင်ခမရ9000ကိုတရားနာနေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတန်ရှိနေတဲ့တက်စကန်တစ်ခုမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေရဆိုတဲ့တဲ့နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရတဲ့များကိုတင်ဆက်ပေးတော့ပါမယ်ရှင်အကြမ်းဖက်မရောက်နိုင်ရဲ့နိုင်ငံရေးပြဿနာဖြေရှင်းရဲ့အတွက်ဖိတ်ခေါ်ချက်ဟာအရေးမရအဖက်မရတပြားဟောင်းတာဖြစ်ပြီးစစ်တပ်ကျူး
အကျန်းဖက်စစ်ကောင်းဆောင်မေအောင်လိုင်ကစတေမာလာ29ရက်နေ့ညာ8နာရီအချိန်မှာတိုင်းရင်းသားလက်နက်ကိုင်နေနဲ့ PDF တွေအနေနဲ့လက်နက်စွန့်ပြီးနိုင်ငံရေးပါတီလမ်းကြောင်းနဲ့၎င်းရေကဝယ်နီလမ်းနဲ့၎င်းနိုင်ငံရေးပြည်ထနာကိုနိုင်ငံရေးနေနဲ့ဖြေရှင်းဖို့ဖိတ်ခေါ်ခဲ့ခြင်းအပေါ်ခရန်ယူဘက်ကအခုလိုတုံ့ပြန်လိုက်တာဖြစ်ကြောင်းသိရှိရပါတယ်စစ်တပ်အာဏာသိမ်းမှုကြောင့်ဖြစ်ပ
Sure, a chat on Jago like a mabe, twist on Swinney, Losana, my pedalo to Gashin Biabari. Edilo, a Yemia, Pamia, Debia, Hamjine, Kanakana, La Pempia, Mani Nerobia, Alaga Nanide, Genaro Aloma, Nanga Petanago, Nanga Nina Patient Nine, Bonobo to Nita Shibida. The Achaga, Sitaha, Nangayiga Trabio, Ayata Otomu Alma Nebio, Professional Sita Adre, Luate, Pubian Bianlemu Longas and Gulakayame, Daga Nabate Acha, Duria Achagaro, Janaro Adre, Imran Ayeti, Fatra Bidam Sugo, Tisabu Adre, Pesibo Tiga Ubre, Yeso Yegu Lakayame, Nameto and Chapede, Adiga Ajazon Pede, Julon Kedamia, Seyas, Wemu Madamia, Time to Pida, Pidu Lutu Aboma, Nisan Hemia, Julon Kerarigo, Alon Pian Bido, Tawan Kayame, Eddie at La Diga Apian, D. Donsago, Laka Mesoino, D. Nanga Yedana, Nanga Yin in a patient water, Grace also in Westura, Pilamaba, Eddie at Tadigo, Lama Campene, D. Adain Shaloneino, Beloma Lacanumiabu, Lama Campusoine, Piari Sabi Domabe, Nanga Yago, Say Yago, Danaman Yago, see why you base on Mubawe, Ludu Loshamu Bamaja, Pidrengo Bibawa, and Anne Bouncy B. Satoya Mapedello, KNU, Boho Alon Musan, Peruso Doniga Piosovari. A jumper cigar, lame out of Walla de Yanima, the gansi and air to Messi and Gauluma baby, Nahana Sangaku Nedre, Riga Wedge Mama Pitam, Jinat Habi me, Tolang in Asuriga, Sigansi Yedriga Wego, Lakan Jim Shi Yabin, Sigansi Yedriga Wema, Bidu Lutu Yasanago, Sanjin and Luya Pitam, the Yawentopian Jinani Zarelo, the Dayashi Varation. Now that it ain't about Nene, you can't be near the one mass, second see that got Julon Nene, say as when we're in a better loo, second see a Nene, Tawan Yumu Tawan Kamu, she's a Yamelo, Arakata do ega, the DB lights down, E. Biokwen Yaboko, Ukai Dukatanga, the Nayashi Varishim. Be here as a demala, Nasali, Nasanga, Nasachayani, don't yes a die. Yakanga, Mune, don't kuma, Lizangani, Bomjeta Kayamu Abi. E. Biokwen Yaboko, Ukai Dukaga, Biola like that pitam, Dishiabari. Second see that, huh? ကျခိုင်ပြည့်အတွင်းမှာအယက်သားတွေကိုဖမ်းဆီးတပ်ဖြတ်တာတွေပြုလုပ်နေတယ်လို့အယက်သားတွေခိုးလုံရနေရတယ်နဲ့စတင်ကြောင်းစေယုံစေခံတာရဏိကအစအုံတွေကိုအဓိကပြတ်မှတ်ထားတိုက်ခိုက်ပြီးဒေတာတွင်တည်နေမှုပြပြအောင်လုပ်နေတာဖြစ်ပါတယ်ဒီစေရဆွေးမှုတွေအတွက်စစ်ကောင်စီအနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိစေရမှာဖြစ်ပါတယ်လို့အာရခတတော် အေးတီထောင်သူ၅ဦးထက်ကတအူးအပါဝင်ဖြစ်တဲ့ဦးခိုင်ဒုက္ခကပြောပါတယ်။ယမန်နေ့မနက်ပိုင်းမှာတန်လွဲမြို့ကိုစစ်ကောင်စီကလေးချောင်းကနေပုံကျဲတိုက်ခိုက်လို့အဆောက်အုံအတွင်ခိုးလုံနေကြတဲ့စစ်ဘေးရှောင်ကလေးငယ်တွေအပါအဝင်၁၄ဦးတေဆုံးကနှစ်ဆယ့်၅ရက်နေ့ဗုဒ္ဓဘာသာဝင်တွေကုတို့ပြုရရှိတယ်။အဖိနေနဲ့ဥပုံနေတွေမှာလည်းတောင်ကုန်းနဲ့မြေပုံမြို့နယ်တို့ကဖုံးတော်ကြီးချောင်းနေန
ဒီကနေ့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 
ရှူအလီအေးအေးဖောက်ကရခိုင်ဒေသမှာအုပ်ချုပ်ရေးရန်နေရာဖော်ဆောင်လို့မရအောင်နဲ့မျိုးရီရွာတွေကဒေသခံတွေဘုံတန်ကိုကြောက်ပြီးတော့မိမိနေရာမှာမနေရအောင်ဘုံနဲ့၆လံပြီးပြစ်ခတ်နေတာဖြစ်တယ်လို့ရခိုင်နိုင်ငံရေးလေလာတုံတက်သူဦးဖေးတန်းကမှတ်ချက်ပေးပြောကြားထားကြောင်းသိရှိရပါတယ်။ချုပ်ပြောရရင်တော့ဒေသကိုတည်ငြိမ်မှုမရှိအောင်ပြည်သူတွေကိုကြောက်ရွံ့နေအောင်အဲ့ဒီဒေသမှာမနေရအောင်ပေါ့
ဒီကနေ့ကတော့ဒီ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 နေ့ကတော့
ပုံနာကျောင်းရတိတောင်တောင်ကိုခွားနယ်မြေပုံမြို့နယ်တို့ကိုစစ်ကောင်စီတပ်မှလေးကျောင်းကနေပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ထိခိုက်တေဆုံးမှုများပြားခဲ့တယ်လို့မတရားဖမ်းဆီးနှိပ်စက်ငွေညှစ်မှုတွေကိုလည်းစတိုင်းလှောက်ဆောင်နေတာဖြစ်ကြောင်းတင်ပြရရှိပါတယ်ရှင် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကရင်ပြည်နယ်ကော့ကရိတ်မြောက်ရီအာရှလန်ကိုပြန်လည်လွှမ်းမိုးထိန်းချုပ်နိုင်ရတဲ့အတွက်စစ်ကောင်စီတပ်ဖက်မှဆက်လက်ကြိုးပမ်းလျက်ရှိနေပြီးဒေါနာတောင်ကျောင်းမှာနှစ်ဖက်တိုက်ပွဲဖြစ်ပွားလျက်ရှိနေတယ်လို့တော်လိုင်းရေးသတင်းရမြစ်ဌာနကတင်ပြရရှိပါတယ်ရှင်။အောင်စရာစစ်စင်ရေးမှာစစ်ကောင်စီဘက်မှတော်လိုင်းရေးတပ်ဖွဲ့ကိုတိုက်ခိုက်ထိုးပေါက်နို
lo, did I can eat your piace yati shiabari? I shall land by ma, tosses and chita lari, seconds it the puerigo, dolan bubon the puema, wine one peso piata taikai daza, that puesi bon piabi, seconds it the puerwine, trapi mumiani bi, dolan eat the puerip ma, pansy midari leshinizan, so what the name megaso wari. That puesi bon piello, that dari trapi mushibi me, seconds it pama, that in a, lena kayan is a lepid and leshini de loso wari, that happy and zong dom your dream, a man ne yaguat de bine. Pidu se wim, a madom jaguatra by ma, pidu sitanan, tane du shibi, a soa pidu sitanama, a madom jaguani time to pull miarelo, the name yakap your barin, kayem binema, dinda lenakai a poesi miare adre, secondsi simutanyama, nitas in logam, a chicken lurenza mabe call you nidelo, but am your ma, simutansi and ma patu daune, nisa to read hanga the denyashi barishem. Now that the end of Bonnie Nash, champion him by Lashu Muboshi, Lune Yakuan, Yuma Sigi Abogo, Jampas Gansida, your name and that so by ma, laying in a bone tong jing, Jesakaya, Pidu Nautis of him, Milan Jamu the Soba, Pipuakezam, did I can Pidu read her ma, Tenashi Barishim, Sadamalan Sakuniani, Manat Donai, don't such a minute a chain, Manat Donai, this a minute a chain, Manat Donai, Nas a minute a chain, a Jampas Gansida, Lashu Mu Yakuate, Chow Dam, Lashu Muma Sigi Dogo, laying a bone, Jesaka, Jampizam, Elo Bong. Mujam, a muta the oo, a muta meet the oo de zombie, Pidu nga utamane de yashi tajam. Lashu mumasi male, bomjaya bagwe mujam, say yo mi long cabby, a chain me nata nikejam, did I can be to regasu jawari. Yakwate, name yashima, a muta the oo, a muta meet the oo de zombari. Puejin be na oo de zombari, then yaya durima, so yan yara the oo pipari, say yon pota bari, go when some weekend the oole, chirama, bom titalo, say yon pota yabari. Say you me lamagaro, a chain me meaning the Nike Barelo, Lashum your madida can't the name make up your sovari. Lashum your piano to Rami at the end, Samia Namaro, your name and at Dona is an aminema, Lashum your massi, cherry say young table, bomza ya bagwe kejam, da bien, Yakwa den name yeshate male, bomza ya bagwe rajam, pidu a tea kite, this almost is down to the end of Yan Havari. A jambas a gansiga, Satemala and Satalian in Nashanaya Jema, Diana Lenagani, PDF the Anina, Lena Sumi, Party Lanjam Nelagam. ยุคก็เวลานจําเนี่ยละกาနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့အဖြေရှာဖို့ဖိတ်ခေါ်ကြောင်းကျင်းညာချက်ထုတ်ပြန်ခဲ့ပြီးတဲ့နောက်ယနေ့စတေမာလာ29ရက်နေ့မနက်3:00နာရီတုံးဆက်မိနစ်ဝန်းကျင်အချိန်လာရှုံမြို့ပေါ်ကိုလေယာဉ်နဲ့ဘုံတွေစတိုက်ကြဲချခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ရှင် Now that the end of Bonnie, Kachin Lulay, Damroki, I eat that day, they bite Tabby Pede, Moma Mune Pago, seconds with the Gali down again, maybe in there sitting out alone in Tosses and Taikani Edra, Nay I Lulu, they web in Tanita Pizan, Kachin say it in Yamitanga, the Dayashi Barishim, Moma Mio the Kulong about when Kamaya Lia don't support the Yango, Kia Itaga, BK, August Lasakoya Nima, a beat that thing by Labida now, Lia at the seconds with the Diha, and Lia Jokane, Moma Pago, Dampian Tosses and Taikani Pizan, the Shia Barim, they web in Chow mine, a quantum mine go. I'm ye, dear, my baby, penny, dear.
ပမောဖက်ကနေစင်အားတွေအများကြီးထိုးလာတယ်။အဲ့ဒီနေရာမှာပဲနေတိုင်းလှုပ်လို့ဖြစ်နေတာ။လေရင်လဲနေတိုင်းလှုပ်လို့လာကျဲနေတာလို့ KIA ရှေ့တန်းတရင်ရမြတ်တူကပြောပါတယ်။လဲလို့လိုက်ရတဲ့မုံမောင်မြို့နယ်တခုလုံးကိုပြန်လဲရရှိဖို့ကြိုးပမ်းနေတဲ့စစ်ကောင်စီတပ်တွေကို နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံတောင်ဝန်းကပြည်သူတွေစစ်ဘေးရေးဝေးစားတဲ့ဘေးအန္တရာယ်မျိုးမျိုးနဲ့ရင်ဆိုင်နေရချိန်မှာစစ်ကောင်စီကတကောင်စင်းကောက်ယူရေးကြိုးပမ်းနေတာကိုနီလန်းမျိုးစုံနဲ့ဆန့်ကျင်ကြဖို့ပြည်သူလူထုကိုရန်ကုန်အခြေဆိုင်လူထုတပိတ်အစုအဖွဲ့တွေကစက်တင်ဘာလ28ရက်နေ့ကတိုက်တွန်းလိုက်ကြောင်းသတင်းရရှိပါရစေ။စစ်ကောင်စီကတကောင်စင်းကောက်ယူနိုင်ဖို့ကြ
ကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေကိုထိပါးလာမျိုးတွေမြို့ပြမှာခိုးအောင်နေကြတဲ့တော်လိုင်းရဲဘော်တွေကိုဖော်ထုတ်ဖြိုခွဲတာတွေအဲ့ဒီလိုနေရာတွေမှာအသုံးပြုနိုင်ပါတယ်ဒါကြောင့်စကားစားရတဲ့ကောင်စင်းကိုလူလူအားနဲ့မဖြစ်မနေစန့်ကျင်ဖို့လိုအပ်တာပါလို့သူကဆိုပါတယ် တကောင်စင်းကိုစစ်ကောင်စီကကျင်းပမဲ့ဟန်ပြရွေးကောက်ွယ်အတွက်ကြိုးတင်ပြင်ဆင်နေရတာဖြစ်ပြီးစစ်မှုထမ်းနိုင်တဲ့လူငယ်ကြီးအတွက်အကြမ်းမဖက်အာဏာပိုင်ဆိုင်ရေးလှုပ်ရှားမှုစီရီယံမှာပါဝင်ကြတယ်။ကျောင်းသားလူငယ်တွေအပါအဝင်ပြည်သူဝန်ထမ်းတွေရဲ့အခြေအနေမြို့ပြတပိတ်ရဲဘော်တွေတော်လိုင်းအင်အားစုတွေရဲ့အချက်အလက်ကိုရှာဖွေဖော်ထုတ်ဖို့ကြံစည်နေတာဖြစ်တယ်လို့လည်းထုတ်ပ
ပြည်သူလူထုအနေနဲ့တော်လိုင်းရဲဘော်တွေကိုအကာအကွယ်ပေးဖို့တပည့်အင်အားစုတွေကဆိုပါတယ်၎င်းဆင်းရဲကောက်ယူရမှာပါဝင်မဲ့အုပ်ချုပ်ရေးဝန်ထမ်းတွေအနေနဲ့၎င်းဆင်းလုပ်ငန်းတွေကိုနှောင့်နှေးအောင်အချက်လက်မှာရနာတွေပြုလုပ်ပြီးပြည်သူလူထုနဲ့အတူရပ်တည်ဖို့ကိုလည်းတိုက်တွန်းထားတယ်လို့သိရှိရပါတယ် စစ်ကောင်စီဂျိုးပန်းဆောင်ရွက်နေရာတွေကိုပြည်သူလူထုနဲ့အတူတော်လှန်ရေးအစိုးရလူထုဘက်တာဝန်ထမ်းတွေရဲ့စုပေါင်းအားနဲ့အတူတကွစန့်ကျင်ဖြိုဖျက်ကြဖို့လူထုတပိတ်အင်အားစုတွေကတိုက်တွန်းနှိုးဆော်ထားကြောင်းသိရှိရပါတယ်။ရွေးကောက်ပွဲကျင်းပဖို့အတွက်ဆိုပြီးလာမယ့်အောက်တိုဘာလ၁ရက်နေ့ကစပြီးတက္ကသိုလ်စာတင်ကောက်ယူမယ်လို့စစ်ကောင်စီကကြေညာထားတယ်လို့လည်းတတင်းရရှိပါတယ်ရှင်။ နောက်ထပ်တဲ့တဲ့ပုံအနေနဲ့ရန်ကုန်တိုင်းအင်းစိန်မြို့နယ်အောင်ဆန်းရက်ကွက်မှာစစ်တပ်ရဲ့ရွေးကောက်ပွဲအတွက်တက္ကသိုလ်ကောက်ယူရေးမှာပါဝင်နေသူဈေးပိုင်းရာအိမ်မှုမင်းမင်းထွန်းပြစ်ခတ်ခံရပြီးတေဆုံးသွားကြောင်းဒေသခံပြည်သူတွေထံမှတတင်းရရှိပါရယ်ရှင်စက်တင်ဘာလ၂၆ရက်နေ့ည9:00နာရီ၅၅မိနစ်အချိန်ကအင်းစိန်မြို့နယ်အောင်ဆန်းဈေးအနီးမှာရာအိမ်မှုမင်းမင်းထွန်းကိုပြစ်ခတ်သွား
ဒီကနေ့ကောက်ယူခြင်းလောက်ဆောင်နေတဲ့အပြင်စစ်မှုထမ်းဥပဒေနဲ့လူငယ်တွေကိုစစ်ထဲတွင်းဖို့လောက်ဆောင်နေသူဖြစ်ကြောင်းသိရှိရပါတယ်။ တနေ့ကပဲတကောင်းစင်းအော်တိုဘာလာတရက်နေ့ကောက်မှာဆိုပြီးဖောင်နေလိုက်ပေးနေတယ်ဖြည့်ပြီးရက်ွက်ရုံကိုပို့ဖို့ရက်ွက်တယ်လိုက်ပြောနေတာစစ်မှုထမ်းတွေကိုခေါ်တာလဲသူပဲဥဆောင်လုပ်နေတာသူကပြူစောတိအလုပ်တွေလဲလုပ်နေတာပါလို့ဒေတာခံပြည်သူတို့ကရှင်းပြပါတယ်အလားတူစက်တင်ဘာလ29ရက်နေ့ညာ8နာရီဝန်းကျင်အချိန်ရန်ကုန်တိုင်းအင်းစိန်မြို့နယ်လျှက်စစ်မီတာရုံအတွင်းကိုပောက်ကွဲမှုဖြစ်ပွားခဲ
ဖြစ်တဲ့ဖရီလန်းအတက်ဖော် Freeland Attack for FNA ကယမန်နေ့ည9:00နာရီမိနစ်20ခန့်မှာရန်ကုန်တိုင်းအင်းစိန်မြို့နယ်လျှက်စစ်မီတာရုံးဝဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားတွေရှိနေတဲ့တဲအိတ်ဘဏ်ကကိုလက်ပစ်ပုံနှလုံးအသုံးပြုပြီးပေါက်ကွဲတိုက်ခိုက်ခဲ့ကြောင်းပြောဆိုပါတယ်။ပေါက်ကွဲမှုဖြစ်စဉ်မှာလက်ပစ်ပုံရဲ့ပြင်အားတက်ရောက်မှုနှဲပါခဲ့ပြီးပျက်စီးထိခိုက်မှုအခြေအနေကိုအသေးစိတ်မသိရှိရသေးပေမဲ့ရဲဘော်တွေအနေနဲ့ပြ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန
ကျောင်းဆောင်တဲ့တဲ့ပုံအနေနဲ့ရှမ်းမြောက်ဒီပုံမြို့မှာရှိတဲ့စစ်ကောင်စီရဲ့ချင်းမြန်တိုင်ရင်ခမရ၅၃တပ်ကိုတောင်းတမလို့တီယန်နန်နီကတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီလို့ရှေ့တန်းစစ်မြေပြန်မှာရှိနေသူတွေထံကတထင်းရရှိပါတယ်ရှင်ခမရ၅၃ကိုယမန်နေ့စက်တင်ဘာလ၂၆ရက်နေ့မှာတီယန်နန်နီကတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တာဖြစ်ပြီးတိုက်ပွဲတွေလည်းဆက်ပြင်းထန်နေခဲ့
ဒီနေ့မနက်ပိုင်းမှာလေဝိုင်းတွဲလေရင်အုံပြူပြီးပုံချိတ်တိုက်ခိုက်နေတယ်လို့ရှေးလန်းစစ်မြေပြည်မှာရှိနေသူတို့အုပ်ကပြောပါရတယ်။900တုံးတော့ရသွားပြီ။တိုက်ပွဲတွေကမင်းညတညလုံးပြင်းထန်နေတယ်။လေရင်လဲစတိုက်လာနေတယ်။ဒီနေ့မနက်လေဝိုင်းတွဲနဲ့လာပြစ်နေတယ်လို့သူကပြောပါရတယ်။ဒီပေါ်မျိုးကိုထိန်းချုပ်ထားတဲ့တရားနာလီဟာစစ်ကောင်စီရဲ့လက်ကျန်တပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်န
ဒီဘောရှိစကောင်စီရဲ့ချင်းမြန်တဲ့ရင်ခမရ9000တောင်တိုက်ခိုက်သိမ်းပိုင်နိုင်တာနဲ့ပတ်သက်ပြီးတရားနယ်လေးကထုတ်ပြန်ထားတာမရှိတယ်လို့စကောင်စီတပ်ဘက်ကလည်းဒီဘောတိုက်ပွဲနဲ့ပတ်သက်ပြီးတဆုံးတရားတရင်ထုတ်ပြန်ထားတာမရှိသေးကြောင်းသိရှိရပါတယ်။ဒီဘောမျိုးတိုင်းတိုက်ပွဲအတွင်းရရှိထားတဲ့စီးရင်နေအရလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်တေဆုံးသူအရတန်း29ဦးရှိပြီးထဏ